ွေမျိုးနဲ့အတွင်းစီမံကိန်းအကောင့်ထဲမပေါ်နိုင်ခဲ့တဲ့ကော်ဖီနဲ့ပိုးစာစီမံကိန်းအတွက်တင်းစီခံခဲ့ရတဲ့ကျေးရွာဆယ်ရွာကမူလပိုင်ရှင်တောင်သူတွေစုပေါင်းဆန္ဒပြခဲ့တာဖြစ်ပါတယ်ဆန္ဒပြသူတွေဟာ2013ခုနှစ်ကစပြီးအချိန်ချင်းဆန္ဒထုတ်ဖော်တောင်းဆိုနေကြတဲ့တောင်သူတွေဖြစ်ကြပါတယ်ဒီသိသိခံထားရတဲ့မြေယာကိစ္စကိုအစိုးရကအခုချိန်ထိပြည်လည်အောင်ဖြည့်ရှင်းမပေးနိုင်ဘူးလို့ဆန္ဒပြပွဲဦးဆောင်သူဦးလင်းထင်ဆိုးကပြောပါရယ်မြေယာဦးတွေလုံးလုံးလုံးနေတဲ့အညီသိမ့်မယ်ဆိုလို့ရှိရင်တောက်ချောက်သိမ့်လို့ရနိုင်ပြီဒီချင်းကနော်မြေယာဦးတွေပုံမှန်20နှစ်ပိုက်ခွဲကားကမှပါပြီးသားပါစီမံကိန်းကောင်တယ်မပေါ်ဘူးဆိုသိမ့်လိုက်လို့ရပြီဒါကိုဘာကြောင့်မို့မသိမ့်တာလဲအဒီဘောမှာကျွန်တော်တို့မေကူမေးကြဖြစ်နေပါဘူးတောင်တော်မတွေမတရားနေနေနာနေပြီမတရားနေကိုဒုက္ခရောက်နေပြီထက်ကလည်းတရားရုံးနဲ့အိမ်တွေပဲဖြစ်နေတယ်လောက်သားစီရတယ်လောက်သားစီရသားမဲ့အချိန်ကိုမရှိတော့လူမှုဒုက္ခအဝဝတွေခံစားနေရပြီအဲ့လိုကြောင့်တောင်တော်မတွေကမရမရှင်းတိုက်ပါလိမ့်မယ်ဒီနေ့ဆန္ဒပြခဲ့ကြတဲ့တောင်သူအများစုဟာပိုင်နဲ့ကျူးလွန်မှုအကျိုးဖြတ်စည်းမှုပုံမှန်4-4-4-2-0တို့နဲ့တရားစွဲဆိုခံထားရသူတွေဖြစ်ပါတယ်ပြင်းဦးလေမျိုးနယ်ဟာတရားဥပဒေစိုးမိုးမှုအားနည်းလာပြီးတောင်သူတွေအတော်များများဖမ်းဝရမ်းထုတ်ခံနေရပြီလို့ဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ဇီးပင်ကြီးကျေးရွာတောင်သူဒေါခင်ထားကြည်ကပြောပါရယ်ပြင်းဦးလေမျိုးနယ်မှာတရားဥပဒေစိုးမိုးမှုအင်မတန်နှဲပါပါတယ်အုပ်ချုပ်ရေးမှန်တိုင်းတရားစီရင်မှန်တိုင်းတရားဥပဒေပြုရေးမှန်တိုင်းတရားစီရင်မှန်တိုင်းအထိအင်မတန်ကိုမှလည်းဟိုအားနည်းချက်တွေရှိပြီးတော့မှတောင်သူတွေမတရားဆွတ်ဆွဲခံပြီးတော့မတရားလဲဟိုဖမ်းဝရမ်းတွေထုတ်ခံနေရတဲ့အနေအထားတွေဖြစ်နေပါတယ်အဲ့ပေါ်မှာနောက်မြေယာဖြည့်ရှင်းပေးမှုတွေလည်းဟိုအန်ဒီတို့အဖွဲ့ဒီမျိုးနိုင်ငံတော်ကစီစီရေးအဖွဲ့ကနေတော့မလုဆောင်မှုအင်မတန်အားနည်းပါတယ်တက်ဆိုင်ရာဌာနတွေကမှန်မှန်ကန်ကန်ဖြည့်ရှင်းမပေးဘူးလို့ဆန္ဒထုတ်ဖော်ပွဲမှာပါဝင်ခဲ့သူတောင်သူဒေါ်မေကြီးကပြောပါတယ်ဒီလဲအနေနဲ့ပတ်သက်ပြီးတော့တောင်းဆိုလာတာလဲကျွန်တော်တို့နှစ်ပေါင်းဟိုကြာလာပါပြီနော်အရင်ဆိုရတဲ့ထက်ကြတဲ့တောင်းဆိုလာတာပါအဲအရင်ဆိုရကြတဲ့အရင်ဖြည့်ရှင်းမပေးတဲ့တော့အခုကျေးဇူးအစိုးရမှလည်းကျွန်တော်တို့ကဆက်လက်ပြီးတော့ဒီနေရာတွေကိုတောင်းဆိုနေတာဖြစ်ပါတယ်။အဲဒီတောင်းဆိုနေတဲ့အပေါ်မှာကျွန်တော်တို့အခုပြင်းလွင်မျိုးနယ်ကခရိုင်လေစီလေစီအဖွဲ့တွေမျိုးနယ်ကလေစီလေစီအဖွဲ့တွေကဒါတွေကိုမမှန်ကန်ကန်နဲ့ဖြည့်ရှင်းပေးမှုမရှိပါဘူး။အဲဒီတော့ကိုကျွန်တော်တို့တောင်းသူတွေကနေပြီးတော့ဆင်းရဲဒုက္ခတွေခံပြီးတော့ဆင်းရဲဒုက္ခတွေလည်းရောက်တဲ့အတွက်ဒါကိုအချင်းချင်းခါခါတောင်းဆိုနေတာကိုလည်းဖြည့်ရှင်းပေးမှုတွေမရှိသေးတဲ့အတွက်ကျွန်တော်တို့ကအချင်းချင်းဒီလမ်းတွေပေါ်ကိုထွက်ပြီးတော့ဒီဆန္ဒပြတောင်းဆိုနေရဖြစ်ပါလိမ့်မယ်။ပြင်းဦးလွင်မြို့နယ်အတွင်း1998ခုနှစ်ကစလို့ကော်ဖီစီမံကိန်းနယ်မြေအဖြစ်စေတလုံးကျေးရွာ၊လေတော်၊တပြေးရီ၊ရေငယ်၊ကျင်ကနိုင်ကျေးရွာအပါအဝင်ကျေးရွာ၁၀ရွာကမြေဧကပေါင်း 2,000 ကျော်သိမ်းဆည်းခံရတယ်လို့ဆန္ဒပြတောင်သူတွေကဆိုပါတယ်။လက်ရှိအချိန်မှာတော့စီမံကိန်းအကောင့်ထဲမပေါ်နိုင်တဲ့မြေယာတွေနဲ့စီမံကိန်းပိုရှံမြေတချို့ကိုမူလတောင်သူတွေကဝင်ရောက်ထွန်ရက်လုပ်ကင်နေကြတယ်လို့သိရပါတယ်ရှင်။